မိုင်းဆိုတာကျွန်တော်တို့ထင်ထားတာတဲ့ပို့ပြီးတော့စမ်းကြည့်ပါတယ်တခါတလေမှာရှင်းဟောင်းသုတနာပညာရှင်တွေကမိအောက်ထက်ကနေပြီးတော့ရွှေငွေပိုးတန်တွေတန်ဖိုးရှိတဲ့အရာတွေကိုတွေ့တတ်ကြတယ်အဲ့ဒါကတော့စာအုပ်တွေပါပဲဒါပေမဲ့အခုကျွန်တော်ပြောပြပေးမယ့်စာအုပ်ငါးအုပ်ကတာမန်စာအုပ်တွေမဟုတ်ဘူးဗျရေးထားတဲ့ဘာသာစကားကိုလည်းဘယ်သူမှမဖတ်တတ်တယ်လို့ဘာကြောင့်ရေးကြလဲဆိုတော့ကိုပါကမ္ဘာထေတီပညာရှင်တွေကဒီနေ့ထိတောင်ဖြေရှာမရတယ်လို့ပဲဒီတော့ကျွန်တော်တို့မျက်စိနဲ့တူတူဒီကိုဆုံးဖြတ်ကြည့်ပြီးတော့ဖြေရှာကြည့်အောင်ပထမစတော့က15ရာစုမှာရေးခဲ့တဲ့ Venice Manuscript ပါ1912မှာစာအုပ်ရောင်းဝယ်လုပ်တဲ့ Alfred Venice ကရောမမြို့နယ်မှာရှိတဲ့ Villa Mondragone ဆိုတဲ့နေရာကနေတွေ့ခဲ့တာဒီစာအုပ်ထဲမှာပါတယ်ပါလဲဆိုတော့ကမ္ဘာပေါ်မှာတကယ်မရှိတဲ့ပင်ပုံတွေပါတယ်နောက်ပြီးတော့ဂျိုနက်ကက်ပုံတွေနဲ့ထူးဆန်းတဲ့ရေကန်ထဲမှာရေချိုးနေတဲ့မြို့သမီးပုံတွေပါတယ်အစမ်းဆုံးကတော့စာအုပ်ထဲကစာသားတွေပဲအကုန်တကယ်တာပေါ်ထုတ်တဲ့သူတွေ AI နဲ့တောင်မှစစ်ဆေးခဲ့ပေမဲ့ဘယ်ဘာသာစကားလဲဆိုတာကိုခုထိမသိရသေးဘူးဒါဟာဂျိုသားတွေပဲခြံခဲ့တာလားဒါမှမဟုတ်တယောက်ယောက်ကတမင်တက်တက်လှည့်စားခဲ့တာလားဆိုတာကိုတော့ပညာရှင်တွေလေ့လာနေစေပဲမိတ်ဆွေတို့ရောဘယ်လိုထင်လဲပုံလေးကိုတစ်ချက်ကြည့်ကြည့်ပါနံပါတ်1ခြားကဘာမှာဆွဲဆုံးကျန်းဒုတိယတစ်အုပ်ကတော့မီလာနဲ့တင်မျက်စိလက်သွားစီမဲ့ Codex Seraphinianus ပါ1987မှာအီတလီနုပညာရှင်လူကြီး Seraphinianus ကရေးခဲ့တာဒီစာအုပ်က20ရာစုမှာပေါ်တာဆိုပေမဲ့သူရဲ့စမ်းကြင်မှုကတော့ရှေးဟောင်းစာအုပ်တွေထက်တောင်သာပါသေးတယ်စာအုပ်တစ်အုပ်လုံးကိုတီထွင်ထားတဲ့စစ်တစဘာသာစကားနဲ့ရေးသားထားတာပါတရုတ်ဖော်ပုံတွေကအရန်ကိုထူးဆန်းလာပြီးတော့လူထူးဆန်းလဲဆိုတော့တည်တည်တွေကနေတွေးထန်နေတာလူတွေကတိတ်ဆန်ပုံစံပြောင်းသွားတာစတဲ့စက်ကူးရင်ပုံရိပ်တွေကိုတခါမှမမေ့ဘူးနဲ့စာသားတွေနဲ့ရှင်းပြထားတာပါရေးသူကတော့ဘာတိပင်မှမရှိဘူးလို့ဆိုပေမဲ့ပညာရှင်တွေကတော့ဒါလှုပ်ဝက်ချက်တစ်ခုလို့ယူဆနေကြတော့ပါနံပါတ်3နားမလည်နိုင်တော့တင်ကြတာများ1838မှာဟန်ဂေရီနိုင်ငံတိတ်ပကရမီကိုလှူဒန်းခဲ့တဲ့နိုဟော့ကိုတက်ကတော့တကယ်ကိုဗဟိနိဆန်ပါတယ်18ရာစုတုံးမဟုတ်16ရာစုမှာရေးခဲ့တယ်လို့ခန့်မှန်းရပါတယ်ရေးသူကတော့ဘယ်သူပဲပါလဲဆိုတာအခုထိမသိရသေးဘူးဒီစာအုပ်မှာတုံးထားတဲ့တင်ကြတာက992ခုတော့ရှိတာဆိုတော့ကျွန်တော်တို့ပုံမှန်ဘာသာစကားမှာအခရာ20ကနေ30ပဲရှိကြပေမဲ့ဒီစာအုပ်မှာဘာကြောင့်ဒီလောက်များနေရတာလဲစာအုပ်ထဲမှာခရစ်ယာန်အစ္စလာမ်နဲ့ဟိန္ဒူဘာသာပုံရိပ်တွေကရောထွေးနေကြတာဆိုတော့ပညာရှင်တွေအတွက်ဒါမျက်စိလည်စရာတစ်ခုပါနံပါတ်4မမ်မီပတ်တီဘောကစာနောက်တစ်အုပ်ကတော့စာအုပ်လို့ပြောလို့ရတယ်လို့ပတ်တီစာလို့လည်းပြောလို့ရတဲ့လင်ဘာနေဒီယပ်စ်ပါ1848မှာအီဂျစ်လူသေးမမ်မီရုပ်လုံးတစ်ခုကိုခွာလိုက်တဲ့အခါမှာအဲ့ဒီမမ်မီကိုပတ်ထားတဲ့ပိတ်စပေါ်မှာစာတွေရေးထားတာကိုတွေ့လိုက်ရတယ်ဒါဟာပြောပြတော့ပြီးဖြစ်တဲ့ Idris ကန်ဘာသာစကားနဲ့ရေးထားတာဖြစ်ပြီးတော့အခုထိအပြည့်စုံဘာသာပြန်လို့မရသေးတဲ့ရှင်းအောင်စာပေတစ်ခုဖြစ်တယ်ပညာရှင်တွေကဇာလုံးတချို့ကိုသိပေမဲ့စာသားအလုံးရဲ့ဒီဘက်ကိုတော့ဒီနေ့ထိပြည့်စုံမသိရသေးဘူးနံပါတ်5ကြောက်စရာတရုတ်ဖော်ပုံများနောက်ဆုံးတော့ကတော့14ရာစုဘာသာရေးဥပဒေစာအုပ်ဖြစ်တဲ့ Symphony de Crystal ပါဒီစာအုပ်ဟာမှန်တော့ခရစ်ယာန်ဘာသာရေးဥပဒေစာအုပ်ပါစာသားတွေကတော့ဘာသာရေးအကြောင်းတွေမို့နားလည်ရလွယ်ပေမဲ့စာမျက်နှာအောက်ခြေကပုံတွေကတော့ကြည်တိချစရာကောင်းပါတယ်ရုံတွေကလူတွေကိုခေါင်းဖြတ်တက်နေတာလူသားတွေကဘလူးတွေနဲ့တက်ခိုင်းနေတာစတဲ့ထူးဆန်းအောင်ပုံတွေနဲ့ပြည်နေတာပါပဲငြိမ်းချမ်းတဲ့ဘာသာရေးစာအုပ်ထဲမှာဘာကြောင့်ဒီလိုကြမ်းဖက်တဲ့ပုံတွေထည့်ထားရတယ်ဆိုတော့ခုဒီဘယ်သူမှတိတိကျကျမပြောနိုင်ဘူးဒီစာအုပ်တွေဟာလူသားတွေရဲ့သိဉာဏ်တဲ့ကျော်လွန်နေတာလားဒါမှမဟုတ်ကျွန်တော်တို့မသိသေးတဲ့တမန်ကြောင်းတွေရှိနေသေးတာလားသင်တို့ရောဘယ်စာအုပ်ကအဆန်းဆုံးလို့တင်တယ်ကွန်မန့်မှာပြောခဲ့ကြပါဦးအခုလိုထူးဆန်းတာတွေကိုကြည့်နေတတ်တယ်ဆိုရင်တော့ကျွန်တော်ရဲ့ channel လေးကမိတ်ဆွေတို့တက်ဖြစ်နေပါလိမ့်မယ်နောက်ထပ်ဗီဒီယိုတက်ကိုဘူးတူတာတက်တွေနဲ့ပြန်လာခဲ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်နာမည်ကစာရိုင်းပါ